အားလုံးပဲမင်္ဂလာပါ channel လေးနဲ့ပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့ဒီဗီဒီယိုလေးထဲမှာတော့ Google ရဲ့အရန်မိုက်တဲ့ hidden features လေးတွေအကြောင်းကိုမျှဝေပြပြပေးသွားမှာဖြစ်ပါတယ်မိတ်ဆွေက Google ကိုတမန်ရိုးကြလေးပဲသုံးပြနေတယ်ဆိုရင်တော့ဒီနေ့ကျွန်တော်ပြပြပေးသွားမယ့် feature လေးတွေကိုစမ်းသုံးကြည့်ဖို့အတွက်တိုက်တွန်းလိုက်ပါတယ်ဗီဒီယိုလေးမစခင်မှာမိတ်ဆွေကကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်သွားပေးဖို့အတွက်တောင်းဆိုချင်ပါတယ်အကယ်၍အခြားသိချင်တဲ့အကြောင်းအရာလေးတွေ AI tools တွေ application လေးတွေရှိရင်လည်း comment မှာရေးခဲ့ပေးလို့ရပါတယ်ကျွန်တော်တက်နိုင်ဆုံးရှာဖွေလေ့လာပြီးပြန်လည်မျှဝေပေးတော့ပါမယ်ဒါဆိုရင်ကျွန်တော်တို့ဗီဒီယိုလေးကိုစလိုက်ကြရအောင် number 1အနေနဲ့ကျွန်တော်မျှဝေပေးခြင်းတဲ့ feature လေးကတော့ timer ဆိုတဲ့ feature လေးပဲဖြစ်ပါတယ်ကျွန်တော်တို့အလုပ်လုပ်နေရင်ပဲဖြစ်ဖြစ်ဒါမှမဟုတ် social media တွေသုံးတဲ့အခါဖြစ်ဖြစ်သို့မဟုတ်စာလုပ်နေရင် story လုပ်နေရင်လည်းကျွန်တော်တို့ရဲ့အချိန်ကို timer လေးနဲ့အသုံးပြုခြင်းနဲ့ဆိုရင်အခြား application တွေတည်တံ့သုံးနေစရာမလိုပဲ Google မှာပဲ timer လေးလုပ်ထားလို့ရပါတယ်ဒီ feature လေးကိုသုံးဖို့အတွက်ကျွန်တော်တို့ရဲ့ Google ထဲကိုသွားလိုက်ပါအဲ့ဒါပြီးရင်ကျွန်တော်တို့ကနေပြီးတော့ set timer ဆိုပြီးတော့ရိုက်လိုက်ပါပြီးရင်ကျွန်တော်တို့ထားခြင်းနဲ့ဒီ minute ကိုနောက်မှာရေးထည့်ပေးလိုက်ပါဥပမာကျွန်တော်တို့က9 minute ထားခြင်းနဲ့ set timer 5 minutes ဆိုပြီးတော့ရိုက်ပေးလိုက်ပါအကယ်၍ကိုကနေပြီးတော့10 minute ထားခြင်းနဲ့ဆိုရင် set timer 10 minutes ဆိုပြီးတော့ရိုက်ထည့်ပေးလိုက်ပါကျွန်တော်တို့အခုဒီဗီဒီယိုလေးတွေမှာအစမ်းလုပ်ပြမှာဖြစ်တဲ့ကြောင့်မို့ set timer 1 minute ဆိုပြီးတော့ကျွန်တော်ထားလိုက်ပါမယ်ဒါဆိုရင်အခုဒီမှာပြထားသလိုမျိုးမြင်တွေ့ရမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့ဒီဘက်ဘေးမှာ timer လေးကသူ့ဘာသာသူ auto သွားနေတာကိုတွေ့ရပါလိမ့်မယ်အဲ့လိုမျိုးပဲကျွန်တော်တို့ဒီဘက်ဘေးမှာဆိုရင် stop watch ဆိုပြီးတော့လည်းကျွန်တော်တို့တောက်တဲ့သုံးလို့ရတာလေးရှိပါသေးတယ်ကျွန်တော်ဒီအချိန်ကိုကနေပြီးတော့ဘယ်နှမိနစ်ကြာစာလုပ်မလဲဘယ်နှမိနစ်ကြာ line သုံးမယ်စသဖြင့်အဲ့လိုမျိုးset time လေးထားခြင်းနဲ့ဆိုရင်ဒီ stop watch ကနေပြီးတော့လည်းကျွန်တော်တို့ဒီအချိန်လေးတွေမှတ်ထားလို့ရပါတယ်အခုဒီမှာတော့ကျွန်တော်တို့ timer လေးကိုကျွန်တော်လုပ်ထားပါတယ်အခုဆိုရင်ဒီမှာ30 second ရောက်နေပြီတစ်ချက်လေးစောင့်လိုက်ပါမယ်โอเคဒီမှာဆိုရင်တော့ကျွန်တော်ကtimer ကို1 minute ပေးထားလိုက်တာဖြစ်တဲ့ကြောင့်မလို့1 minute ကုန်သွားလိုက်တာနဲ့သူကနေပြီးတော့အလံပေးလာတာကိုကျွန်တော်တို့ကြားရမှာပဲဖြစ်ပါတယ်အဲ့လိုမျိုးပဲကျွန်တော်တို့ထားခြင်းတဲ့ time minute ကိုကျွန်တော်တို့ဒီမှာရွေးပြီးတော့ timer အနေနဲ့ထားလို့ရပါတယ်ဒါကတော့ကျွန်တော်ပထမဆုံးမျှဝေပေးခြင်းတဲ့ number 1 feature လေးပဲဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ number 2 feature လေးကိုဆက်ပြီးတော့တွားကြည့်အောင်Number 2အနေနဲ့မျှဝေပေးခြင်းတဲ့ feature လေးကတော့ကျွန်တော်တို့ဒီကိန်းဂဏန်းကြီးတွေကိုစာသားအနေနဲ့ရေးခြင်းတဲ့အခါမှာဒီနည်းလေးကိုသုံးပြီးတော့အလွယ်တကူမေးလို့ရဖြစ်ပါတယ်ဥပမာကျွန်တော်ကနေပြီးတော့အခုဒီမှာ number လေးတွေကိုကျွန်တော်ရိုက်ထည့်လိုက်ပါမယ်โอเคဒီမှာဆိုရင်ကျွန်တော်ကနေပြီးတော့ကဏန်း10လုံးရိုက်ထည့်လိုက်ပါပြီအဲ့ကဏန်းကိုစာသားအနေနဲ့သိချင်တယ်ဆိုရင်ဒီနောက်ကနေပြီးတော့ကျွန်တော်ရိုက်ထည့်ပေးလိုက်တဲ့ကဏန်းလေးတွေရဲ့နောက်ကနေပြီးတော့ညီမချင်းလေးထိုးမယ်ပြီးရင် WORDS word ဆိုပြီးတော့ရိုက်ပေးလိုက်ပါအဲ့ဒါပြီးရင်ကျွန်တော်တို့ search ကိုနှိပ်လိုက်ပါဒါဆိုရင်တော့သူကနေပြီးတော့စာသားလေးတွေထည့်ပေးတာကိုအလွယ်တကူတွေ့ရမှာဖြစ်ပါတယ်2,750,486,390ဆိုပြီးတော့ကျွန်တော်ဒီမှာတွေ့ရမှာဖြစ်ပါတယ်အဲ့လိုမျိုးပဲကျွန်တော်တို့ကနေပြီးတော့ကျွန်တော်တို့သိချင်တဲ့ကဏ္ဍတွေကိုဒီရှေ့ကနေရိုက်ထည့်လိုက်ပြီးရင်နောက်ကနေပြီးတော့ equals လေးထိုးပြီးတော့ word ဆိုပြီးတော့ရိုက်ထည့်လိုက်တယ်ဆိုရင်သူကနေပြီးတော့စာသားလေးတွေနဲ့စလုံးပေါင်းဘယ်လိုမျိုးရေးရလဲဆိုတာကိုကျွန်တော်တို့ဒီမှာရေးပြထားတာကိုတွေ့ရပါလိမ့်မယ်ထိုနည်းတူပဲကျွန်တော်တို့သိချင်တဲ့စကားလုံးတွေကိုရှာဖွေတဲ့အခါမှာ what is the meaning of the what is the definition of စသဖြင့်စာရောင်းရှည်ကြီးတွေရိုက်ထည့်ပြီးတော့မင်းနေရတယ်ဆိုရင်အခုကျွန်တော်ပြပြပေးသွားမယ် tip လေးကိုသုံးပြီးတော့ကိုသိချင်တဲ့စကားလုံးတွေကိုရှာဖွေလို့ရပါတယ်ဥပမာကျွန်တော်တို့ကနေပြီးတော့စကားလုံးတစ်လုံးကိုရှာချင်တယ်ဆိုရင်အဲ့စကားလုံးရဲ့ရှေ့မှာ define ဆိုပြီးတော့ရိုက်ထည့်လိုက်ပါဥပမာကျွန်တော်ကနေပြီးတော့ define define yeah လို့ရိုက်ရှင်းလိုက်ပြီဆိုရင်ကျွန်တော်အခုဒီမှာဆိုရင် yeah ရဲ့အဓိပ္ပာယ်လေးကိုကျွန်တော်ဒီမှာသူဖော်ပြပေးထားတာကိုတွေ့ရပါလိမ့်မယ်ဒီမှာသူ့ကို exclamation အနေနဲ့ informal usage အနေနဲ့သုံးတယ် non standard spelling or yes အနေနဲ့သုံးတယ်ပေါ့နော်သူ့ကိုအတန်ရသိချင်တယ်ဆိုရင်လည်းကျွန်တော်တို့ကဒီမှာ speaker ပုံစံလေးကိုနှိပ်ကြည့်လိုက်လို့ရပါတယ် Yeah okay အဲ့လိုမျိုးပဲသူ့ရဲ့အသေးစိတ်ကိုထပ်ပြီးတော့သိချင်သေးရဆိုရင်ကျွန်တော်တို့ကtranslation and more definition ဆိုတာတွေကိုဆက်သွားလိုက်ပါအဲ့ဒီအောက်မှာဆိုသူ့ကိုဘယ်လိုမျိုးတွေသုံးထားလဲဆိုတဲ့ sample တွေနဲ့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်အဲ့ဒါအပြင်နောက်ထပ်အသုံးဝင်တဲ့ feature တစ်ခုကကျွန်တော်တို့ဒီမှာဆိုရင်translate လုပ်လို့ရပါတယ် choose language ဆိုတဲ့ feature လေးကိုတွေ့ရပါလိမ့်မယ်အဲ့ဒါလေးကိုအဲ့ဘေးအများလေးကိုကျွန်တော်တို့တစ်ချက် click နှိပ်လိုက်ပါဒါဆိုရင်တော့ကျွန်တော်တို့ဘာသာပြန်ခြင်းနဲ့ဘာသာစကားကိုကျွန်တော်တို့ဒီထဲမှာရွေးထည့်ပေးလိုက်လို့ရပါတယ်ဥပမာကျွန်တော်ကနေပြောဒီမှာ Burmese ကိုပြန်ခြင်းနဲ့ဆိုရင် Burmese ကိုရွေးထည့်လိုက်တယ်ဆိုရင် yeah ဆိုတာဟုတ်တယ်ဆိုတဲ့အဓိပ္ပာယ်ကိုဘာသာပြန်တယ်လို့သူကနေပြီးတော့ translate လုပ်ပေးထားပါတယ်အဲ့လိုမျိုးပဲကျွန်တော်တို့ကနေပြီးတော့နောက်ထပ်သိချင်တဲ့စကားလုံးတွေရှိရဆိုရင်လည်း define ရဲ့နောက်ကနေပြောင်းပြီးတော့စကားလုံးလေးကိုရိုက်ထည့်လိုက်လို့ရတယ်နောက်ထပ်စကားလုံးတစ်လုံးအနေနဲ့ define နောက်ကနေကျွန်တော်ကနေပြီးတော့ဒီမှာစကားလုံးတစ်လုံးရိုက်ထည့်ပေးလိုက်ပဲပေါ့နော် okay ဒါဆိုရင် teacher ဆိုတဲ့စကားလုံးကိုသူကနေပြီးတော့ဘာသာပြန်ထားပေးရအောင်တွေ့ရပါလိမ့်မယ် noun အနေနဲ့ပေါ်ပြထားတယ်ပြီးရင်translation မှာလည်းတခါတည်းဆရာမဆိုပြီးတော့တခါတည်း auto တခါရွေးပြီးသားဖြစ်တဲ့ကြောင့်မလို့ auto translate လုပ်ပေးအောင်တွေ့ရပါလိမ့်မယ်သူရဲ့အတန်းတက်ကိုသိချင်တယ်ဆိုရင်ကျွန်တော်တို့ပေးရ speaker ပုံစံလေးကိုချက်နေကြည့်လိုက်ပါ okay
ဒီလိုမျိုးနဲ့လည်းကျွန်တော်တို့ရှာချင်တဲ့စကားလုံးတွေကျွန်တော်တို့သိချင်တဲ့ကဏ္ဍတွေကိန်းကဏ္ဍတွေကိုအလွယ်တကူသုံးလို့ရတဲ့ feature လေးပဲဖြစ်ပါတယ်နောက်ထပ် number 3အနေနဲ့မျှဝေပေးခြင်းတဲ့ feature လေးကတော့ 3D animal ဆိုတဲ့ feature လေးပဲဖြစ်ပါတယ်ဒီ feature လေးကတော့တကယ်ကိုအမိုက်စား feature လေးပဲဖြစ်ပြီးတော့ကျွန်တော်တို့ဒီ trace ပုံလေးတွေကိုရှာလိုက်တဲ့အခါမှာ 3D ပုံစံမျိုးနဲ့မြင်တွေ့ရမှာပဲဖြစ်ပါတယ်ဥပမာကျွန်တော်ကနေပြီးတော့ဒီမှာDOG dog ဆိုပြီးတော့ကျွန်တော်ရိုက်ရှာလိုက်မယ်ဒါဆိုရင် dog နဲ့ပတ်သက်ပြီးတော့ဒီဘက်ဘေးမှာအများကြီးတွေ့ရမှာဖြစ်ပြီးတော့ပြီးရင်နောက်ထပ်ဒီမှာလည်းသူ့ရဲ့ dog ရဲ့ခြေရာပုံစံလေးကိုတွေ့ရမှာဖြစ်ပါတယ်အိုက်ပေါ်လေးကိုတစ်ချက်နှိပ်လိုက်တယ်ဆိုရင် okay ဒီမှာဆိုရင်သူ့ရဲ့ခြေရာကြီးကိုကျွန်တော်တို့ဒီလိုမျိုးပေါ်လာတာကိုတွေ့ရပါလိမ့်မယ်Okay ဒါဆိုရင်တော့နေရာစုံကနေပြီးတော့ dog ရဲ့ခြေရာတွေထွက်လာတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးလည်းသုံးလို့ရပါတယ်ဒီလိုမျိုးအရာတွေကိုကျွန်တော်တို့ချင်းကျင်နေဆိုရင်အခုဒီမှာပေါ်နေတဲ့ cross လေးကိုနှိပ်လိုက်ပါဒါဆိုရင်တော့သူကအခုလိုမျိုး clean လုပ်တာကိုတွေ့ရပါလိမ့်မယ် Okay အဲ့ဒါပြင်ကျွန်တော်နောက်ထပ်ပြောပြချင်တဲ့ feature လေးကတော့ view in 3D ဆိုတဲ့ feature လေးပဲဖြစ်ပါတယ်ကျွန်တော်အခုဒီ dog လေးကို 3D ပုံစံနဲ့တွေ့ချင်နေဆိုရင် view in 3D ဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါ Okay ဒါဆိုရင်သူက loading လေးဖတ်နေပါလိမ့်မယ်ကျွန်တော်ခဏလေးစောင့်ပေးလိုက်ပါဒီမှာဆိုရင်တော့ dog ပုံစံလေးကိုကျွန်တော်တို့ကဒီ 3D shape အနေနဲ့တွေ့ရမှာဖြစ်တဲ့အပြင်သူ့ရဲ့အတန်လေးကိုလည်းကြားရမှာဖြစ်ပါတယ်ကျွန်တော်တို့ကနေပြီးတော့ဒီပုံလေးကိုကျွန်တော်တို့ကြိုက်တဲ့ဘက်ကိုလှည့်ပြီးတော့ကြည့်လို့ရပါတယ် 3D ဖြစ်တဲ့ကြောင့်မလို့ကျွန်တော်တို့စိတ်ကြိုက်ရွှေ့ပြီးတော့လှည့်လို့ရပါတယ် Okay ဒီနေရာမှာနောက်ထပ်ကျွန်တော်အကြိုက်ဆုံး feature လေးတစ်ခုပါဝင်ပါတယ်အဲ့ဒါကတော့အောက်မှာတွေ့ရတဲ့ view in your space ဆိုတဲ့အရာလေးဖြစ်ပါတယ်ဒီ feature လေးကိုနှိပ်လိုက်တဲ့ဆိုရင်ကျွန်တော်အခုဒီမှာပေါ်နေတဲ့ 3D dog လေးကကျွန်တော်တို့ရောက်နေတဲ့နေရာရဲ့ရှေ့မှာပေါ်လာမှာဖြစ်ပါတယ်အခုကျွန်တော်ဒီဟာလေးကိုစမ်းပြီးတော့နှိပ်ကြည့်ပါမယ် Okay ကျွန်တော်နှိပ်လိုက်တဲ့အခါမှာဒီလိုမျိုးလေးပေါ်လာပါလိမ့်မယ်သူကနေပြီးတော့ဒီ camera permission တောင်းတယ်ပေါ့နော်သူကနေပြီးတော့to see a true to size version in your space give access to your camera permission တောင်းတယ်ကျွန်တော်တို့ကနေပြီးတော့ give access ဆိုတာလေးကိုတစ်ချက်နှိပ်ပေးလိုက်ပါအဲ့အပြင်သူကနေပြီးတော့အခုတစ်ချိန်ပဲလုံးမလားအမြဲတမ်းသုံးမလားဆိုတော့ကျွန်တော်တို့ကြိုက်တာကိုရွေးလို့ရပါတယ်ကျွန်တော်တို့ဒီမှာ only this time ကိုရွေးပေးလိုက်ပါမယ်ပုံလေးကိုသူပြထားတဲ့ပုံစံလေးအတိုင်းပဲကျွန်တော်တို့လိုက်ပြီးတော့ရွှေ့ပေးလိုက်ပါOkay ဒါဆိုရင်တော့ဇွန်တော်ပေါ်နေတဲ့ 3D ခွေးတွေကကျွန်တော်တို့ရဲ့နေရာကိုရောက်ရှိလို့လာပြီဖြစ်ပါတယ်ဒါဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ကြီးသေးလုပ်လို့ရတယ်ကိုကြိုက်တယ်လို့ site တွေလုပ်လို့ရတယ်ပြီးရင်သူ့ကိုကိုကြိုက်တဲ့ဘက်ကိုလှည့်ပြီးတော့ကြိုက်တယ်လို့လှည့်ပြီးတော့ရွေးလို့ရတယ်ပေါ့နော်Okayဒီမှာဆိုရင်ကျွန်တော်တို့ရဲ့ရှေ့မှာ 3D docs တွေရောက်ရှိလာတာကိုကျွန်တော်တို့တွေ့ရမှာပဲဖြစ်ပါတယ်Okay အဲ့လိုမျိုးပဲကျွန်တော်တို့ကနေပြီးတော့နောက်ထပ် animals တွေကိုရွေးချင်နေဆိုရင်လည်းအခုဒီမှာရိုက်ပြီးတော့ရွေးလို့ရပါတယ်ဥပမာကျွန်တော်ကနေပြီးတော့ tiger ဆိုပြီးတော့ဒီမှာရိုက်လိုက်ပါမယ် Okay tiger ဆိုပြီးတော့ရိုက်လိုက်ပြီဆိုရင်သူကနေပြီးတော့အခုဒီမှာဆိုရင် tiger နဲ့ပတ်သက်ပြီးတော့ဒီမှာပုံတွေအများကြီးကြာလာတာရှိတယ်ပြီးရင်သူ့ရဲ့အတန်တော်ကိုဒီမှာ speaker ပုံစံလေးနဲ့နားထောင်လို့ရတာရှိတယ်အဲ့လိုမျိုးပဲအောက်မှာ view in 3D ဆိုပြီးတော့တွေ့ရပါလိမ့်မယ်အဲ့ဒါလေးကိုကျွန်တော်တို့နှိပ်လိုက်ပဲဆိုရင်ကျွန်တော်အခုလိုမျိုး tiger ရဲ့ 3D ပုံစံလေးကိုမြင်ရဖို့အတွက်အခုလိုမျိုး loading ဖတ်နေရအောင်တွေ့ရပါလိမ့်မယ်ဒါလေးကိုခဏလေးစောင့်ပေးလိုက်ပါဒါဆိုရင်တော့ tiger ကို 3D ပုံစံအနေနဲ့တွေ့ရမှာဖြစ်တဲ့အပြင်သူ့ရဲ့အတန်ကိုလည်းကျွန်တော်တို့ကြားရမှာပဲဖြစ်ပါတယ်ကျွန်တော်ဒီမှာဆိုရင်စိတ်ကြိုက်ပေးကိုလှည့်ကြည့်လို့ရပါတယ်ထိုနည်းတူပဲဆောင်းတော့လိုမျိုးကျွန်တော်တို့ကနေပြီးတော့ကျွန်တော်တို့ရဲ့နေရာမှာဒီ tiger ကြီးကိုပေါ်ကျင်နေဆိုရင်တော့ဒီအောက်ကနေပြီးတော့ view in your space ဆိုတာကိုနှိပ်ကြည့်လိုက်ပါOkay ဒီမှာဆိုရင်ကျွန်တော်တို့ကနေပြီးတော့ site ကိုအကြီးအသေးလုပ်လို့ရတာအပြင်ကိုကြိုက်သလို 3D ကိုကြိုက်သလိုလှည့်ပြီးတော့ချိန်ညှိလို့လည်းရပါတယ်Okay ဒါအပြင်ကျွန်တော်နောက်ထပ်စိတ်ဝင်စားစရာကောင်းတဲ့ feature လေးတစ်ခုကတော့အောက်ကိုဆက်ပြီးတော့ဆွဲသွားလိုက်ပြီဆိုရင် learn something new ဆိုပြီးတော့တွေ့ရပါလိမ့်မယ်အဲ learn something new ဆိုတဲ့နေရာလေးကိုကျွန်တော်တို့တစ်ချက်နှိပ်ကြည့်လိုက်ပါOkay ဒီမှာဆိုရင်တော့ turn fun facts tiger ဆိုပြီးတော့သူ့ရဲ့ fun facts လေးတွေကိုထပ်ပြီးတော့ special facts လေးတွေတွေ့ရမှာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့ my day မှာပေါ်နေတယ်လို့မျိုးပေါ့နော် tiger နဲ့ပတ်သက်တဲ့အချက်လေး10ချက်ကိုသူကဒီကနေမှာတစ်ချက်ချင်းပေါ်ပြထားတာကိုတွေ့ရပါလိမ့်မယ်ဒီလိုမျိုးသူ့ရဲ့ special feature လေးတွေကိုလည်းကျွန်တော်တို့မြင်တွေ့ရမှာဖြစ်ပါတယ်ဒီလိုမျိုးတပုံချင်းဆက်ပြီးတော့ကျွန်တော်တို့တော့ကြည့်လို့လည်းရပါတယ်အဲ့လိုမျိုးပဲကျွန်တော်တို့ကနေပြီးတော့နောက်ထပ်ဒီမှာ animal တွေချက်ပြီးတော့ရှာပြီးတော့အခုလိုမျိုးကြည့်လို့ရပါတယ် autobus ကိုရိုက်ပြီးတော့ရှာကြည့်မယ်ဆိုရင်ဒီအောက်မှာ view in 3D ဆိုပြီးတော့ 3D ပုံစံနဲ့ autobus ကိုကျွန်တော်တို့ကြည့်လို့ရမှာပဲဖြစ်ပါတယ်
ဒီဟာကိုအောက်ကနေပြီးတော့ view in your space ဆိုပြီးတော့နှိပ်လိုက်တယ်ဆိုရင်အဆုံးတော့ကျွန်တော်ပြခဲ့သလိုမျိုးပဲကျွန်တော်တို့ရောက်ရှိနေတဲ့နေရာမှာဒီ Autopass ရဲ့ 3D shape ကလာပြီးတော့ပေါ်လာမှာပဲဖြစ်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့ tips တွေ3ခုဖြစ်ပါတယ်နောက်ထပ်လည်းကျွန်တော်တို့အသုံးဝင်စေမဲ့ Google ရဲ့ hidden feature လေးတွေကိုထပ်ပြီးတော့မျှဝေပေးသွားပါမယ်ဒီမှာဆိုရင်နောက်ထပ် tips တစ်ခုအနေနဲ့ကျွန်တော်တို့ဒီအချိန်တွေသိကျင်တဲ့အခါမှာ Google မှာအလွယ်တကူရှာလို့ရပါတယ်ဥပမာကျွန်တော်ကနေပြီးတော့ထိုင်းနိုင်ငံရဲ့အချိန်ကိုသိကျင်နေဆိုရင်ဒီမှာ time Thailand ဆိုပြီးတော့ရရှာလိုက်ပါဒါဆိုရင်တော့ထိုင်းနိုင်ငံရဲ့အချိန်ကိုကျွန်တော်တို့ဒီမှာတခါတည်းတွေ့ရမှာပဲဖြစ်ပါတယ်18:20ပေါ့နော်18:00ဆိုတော့ကျွန်တော်တို့ဒီမှာဆိုရင်6:20ရှိနေပါအဲ့လိုမျိုးပဲကျွန်တော်တို့အခြားကိုသိကျင်တဲ့နိုင်ငံကိုကျွန်တော်တို့ဒီမှာရိုက်ထည့်လိုက်တယ်ဆိုရင်တို့ရဲ့အချိန်ကိုကျွန်တော်တို့ဒီမှာတခါတည်းမြင်တွေ့ရမှာဖြစ်ပါတယ်ဒါကတော့နိုင်ငံတစ်ခုရဲ့အချိန်ကိုအလွယ်တကူသိကျင်နေဆိုရင်ရှေ့ကနေပြီးတော့ time ဆိုတဲ့စကားလုံးလေးခံပြီးတော့နောက်ကနေကိုသိကျင်တဲ့နိုင်ငံကိုတခါတည်းရိုက်ထည့်လိုက်တာနဲ့တို့ရဲ့နိုင်ငံရဲ့အချိန်ကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီဟာဒီကျွန်တော်တို့အချိန်ကိုအလွယ်တကူသိရှိနိုင်တဲ့tips လေးတစ်ခုပဲဖြစ်ပါတယ်။ Okay ပါကျွန်တော်ဒီနေ့ဒီဗီဒီယိုလေးကိုတော့ကလောက်နဲ့ပဲအဆုံးသတ်လိုက်ပါမယ်။နောက်ထပ်လည်း Google ရဲ့ hidden features တွေကကျွန်တော်တို့အတွက်ဘယ် features တွေကအသုံးဝင်မလဲဆိုတာကိုရွေးချယ်ပြီးတော့မျှဝေပေးသွားပါမယ်။အကယ်၍ဒီဗီဒီယိုလည်းကိုယ့်အတွက်အကျိုးရှိရဆိုရင်အခြားကိုယ့်ရဲ့တငယ်ချင်းတွေမိတ်ဆွေတွေသိလို့ရအောင်မျှဝေပေးသွားလို့ရပါတယ်။နောက်ဗီဒီယိုမှာပြန်လည်တွေ့ပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်။